အရန်စိတ်ပူနေကြမယ့်အစား COVID-19 ကိုမိမိကစားတောက်ခွေကြရအောင်လက်ကိုခဏခဏဆေးပါလူစုလူဝေးဆောင်ရှားပါနာစိတ်ချောင်းဆိုရင်အုံးချပါကိုကြောင့်ကိုဆက်သွာမာဒါလုံးဝလုံးဝမကောင်းပါမိမိကစားကာခွေပါမျက်လုံးနှာခေါင်းနဲ့မျက်နှာဇယေဟိုအဝေးမှာလက်ကိုငိမ့်ငိမ့်ချပါကိုကိုကူးဆက်သွားမာဒါလုံးဝလုံးဝမကောင်းပါ COVID-19 ဟာတကယ်ကြောက်စရာအာဟာအာဟာအာဟာအာလက်ဆေးပါအလုံးအလုံးအလုံးလက်ဆေးပါဒီလိုဒီလိုဒီကိုချပါWash your hands, let's fight together, go away, Corona. Stay inside, avoid the crowd, this is not forever. Let's be stronger, wipe your tears, and let's rebuild a better wall. Go away from every place, go away, Corona.ပြေဝါစားစားပါစားပါကောင်းစွာအိတ်ဆက်လို့နားပါနားပါလူများတဲ့နေရသွားတာလာတာဖြစ်နိုင်မလို့ပါနဲ့ရှောင်ကျဉ်ထားပါမိမိကစကားခွေထား COVID-19 ရဲ့အင်ရေက MOH ရဲ့လဲညုံမှုတွေကိုငါတို့အတူလိုက်နာဆိုလားလုံးဝလုံးဝမပေါ့စားပါနဲ့တန်တရာရှိပြီဆိုသတင်းပို့ပါကွယ်မိစရာကျမရေးဌာနများကတင်တို့ကိုကူညီဖို့အသင့်ရှိပါတယ်ယုံကြည်တယ်ငါတို့တိုက်ခိုက်နိုင်မယ်ကြောက်စရာယောဂါဆို COVID-19 တရှုသုံးပြီးစစ်ကြဖြစ်ပါလက်ကနနစေးစေတင်ပါအာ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 လက်စေးပါအလုံးအလုံးအလုံးလက်စေးပါဒီလိုဒီလိုဒီကိုချပါဒီကမ္ဘာမြေကထွက်သွားပါကိုရိုနာFight together, go away, Corona. Stay inside, avoid the crowd. This is not forever. Let's be stronger, wipe your tears, and let's rebuild a better wall. Go away from every place, go away.